ပတ်စံရွေးရှင်ဂိမ်းတွေထဲမှာဖလက်ရှ်ရှော့ကလန်ဆိုတာပြည်သက်ခိုင်မှာရှိတာသလိုဆယ်စုနှစ်တခုကြာတဲ့အထိစော်ကစားသူအရေအတွက်တန်းချီရှိနေစေဖြစ်ပါတယ်။အွန်လိုင်းမာတီပလေးယားစထရက်ဂျီဂိမ်းတွေထဲမှာ2023ရဲ့အချိန်ကာလအရောက်စက်တနစ်ဆိုတဲ့အချိန်ကာလအတွင်းကွန်ပျူတာပလက်ဖောင်းတွေအထိရောက်လာခဲ့ပြီဖြစ်ပါတယ်။အော်တိုဝါ23ရက်နေ့မှာ COC ရဲ့ဂိမ်းထုတ်လုပ်သူတွေကဂိမ်းကို PC မိုဘိုင်းအပါအဝင်ကလက်ရှော့ကလန်ကလက်ရှော့ရိုက်ရဲ့အစရှိတဲ့မိုဘိုင်းဖုန်းဂိမ်းတွေကိုစော့ကစားခဲ့ရတာလည်းဖြစ်ပါတယ်။ဒါပေမဲ့အခုအခါမှာတော့နွေမာလာမှာအသစ်လာမဲ့ကလက်ရှော့ကလန်အပ်ဒိတ်အသစ်မှာမိုဘိုင်းဗာရှင်အပြင် PC version ကစော့ကစားသူတွေကိုပိုပြီးဆွဲဆောင်နိုင်မယ့်အရာတစ်ခုဖြစ်လာစေပါတယ်။ပိတ်သက်တွေအနေနဲ့အရောPC version မှာပါစော့ကစားနိုင်တော့မဲ့ကလက်ရှော့ကလန်ကဘလို့အရသာတစ်တွေဖြစ်လာမယ်လို့ထင်လဲ။ဆယ်စုနှစ်တစ်ခုကြာမိုဘိုင်းဖုန်းတွေမှာသာစော့ကစားခဲ့ရတဲ့ဂိမ်းကိုကွန်ပျူတာမှာစော့ကစားနိုင်မယ့်အခြေအနေကကျင်းနှက်စရာကောင်းတဲ့အနေထားတစ်ခုလားဆိုတာမှတ်ချက်ပေးသွားကြပါဦး။